ကိုဗစ်ကာလမှာကျင်းပမဲ့22ရာစုပင်လုံညီလာခံကျင်းပရေးဆိုင်ရာကိစ္စတွေအပါအဝင်နိုင်ငံရေးဆွေးနွေးပွဲတွေကျင်းပဖို့အတွက်ပါအစိုးရနဲ့ပြည်ရဲ့အဖွဲ့တို့ညှိနှိုင်းဆွေးနွေးပွဲဒီနေ့မှာစတင်ကျင်းပနေပါတယ်။ရန်ကုန်မြို့က NRPC မှာတွေ့ဆုံနေတာဖြစ်ပြီးတချို့ပုဂ္ဂိုလ်တွေကအွန်လိုင်းကနေစီဝေးတက်ရောက်နေတာပါ။အစိုးရနဲ့ပြည်ရဲ့အဖွဲ့တို့ဒီနေ့ကစပြီး3ရက်တာညှိနှိုင်းမဲ့အဲ့ဒီဆွေးနွေးပွဲမှာပြည်ထောင်စုငြိမ်းချမ်းရေးညီလာခံ22ရာစုပင်လုံဆွေးနွေးပွဲစီဝေးကျင်းပမဲ့အခင်းကျင်းတွေပြည်အောင်စုသဘောတူစာချုပ်အစိတ်ပိုင်း၃မှာထည့်သွင်းချုပ်ဆိုမဲ့အကြောင်းအရာတွေ UBDJC နဲ့ GICM စီဝေးကျင်းပရေးဆိုင်ရာကိစ္စတွေကိုဆွေးနွေးမှာဖြစ်ပါတယ်။နှစ်ဖက်ယုံကြည်မှုခိုင်မာအောင်ကြိုးပမ်းနေတဲ့ခိုက်တံဖြစ်လို့ဆွေးနွေးဖို့အဆင်သင့်မဖြစ်သေးတဲ့ကိစ္စတွေကိုအခုစီဝေးမှာမဆွေးနွေးသင့်သေးဘူးလို့လည်းအပြည့်ရဲ့ဆေးဘွေရဲ့ညှိနှိုင်းရေးဖွဲ့ကောင်းဆောင်ဗိုလ်မှူးကြီးဆိုင်ခင်ကပြောပါတယ်။ရလက်ကောင်းထပ်ဖို့ဆွေးနွေးကြရမှာဖြစ်ပြီးပြည်အောင်စုကောင်းကျိုးအတွက်ဥတီဆောင်ရွက်နေရဆိုတာနှလုံးသွင်းလက်ကင်ထားရမယ်လို့လည်းဗိုလ်မှူးကြီးဆိုင်ခင်ကဆိုပါတယ်။ဒီစီဝေးဟာငြိမ်းချမ်းရေးလုပ်ငန်းစဉ်ရှေ့ဆက်နိုင်ဖို့အလွန်အရေးပါတဲ့စီဝေးဖြစ်ပြီးရလက်ကောင်းတွေရဖို့ညှိနှိုင်းဆွေးနွေးကြပါလို့လည်းတိုက်တွန်းခဲ့ပါတယ်။ဒီနေ့ညှိနှိုင်းရေးဆွေးနွေးပွဲကိုအစိုးရဘက်က NRPC ဒုဥက္ကဋ္ဌပြည်ထောင်စုရှင်နေကျော်ဦးထွန်းထွန်းဦးဆောင်တဲ့အဖွဲ့နဲ့အပြည့်ရအဖွဲ့ဘက်ကဗိုလ်မှူးကြီးဆိုင်ခင်ဦးဆောင်ပြီးဆွေးနွေးနေရလည်းဖြစ်ပါတယ်။